ဘိုးကျော်ကကြားဖြတ်ပြီးဆီယာမာကြီးကိုခမရတို့ကြောင်းမှာအိမ်သာကောင်းကောင်းရှိသလားဟုဖြတ်မေးလိုက်သည်ဆီယာမာကြီးကလည်းဆီယာမြားအိမ်သာတီးသန့်ရှိကြောင်းပြောလိုက်ရာဘိုးကျော်စိတ်ခုသွားသည်ဒီမှာဆီယာမာကြီးအခုလာမဲ့သူကတာမန်မိမမဟုတ်ဘူးဘယင်သမီးတော်ဆိုတာနားလေရဲ့လားသူကမင်္ဂလာတုံးလေစိတ်ကိုလေရင်နဲ့လာမယ်ပြီးရင်ဘကိုးကိုတိုက်ရိုက်ကားနဲ့လာမှာရန်ကုန်ကိုတော့ဝင်မှာမဟုတ်ဘူးမင်္ဂလာတုံးကနေဘကိုးတော့ချောက်လာမှာကဲဒီရောက်တော့မင်းသမီးကအပေါ်ပါသွားကြင်ပြီဆိုပါတော့ခမရတို့ကဖြစ်တယ်လို့အိမ်သားကိုခေါ်သွားကြမလို့လားအားလုံးငိုင်ကုန်ကြသည်သူတို့မတွက်ထားသည့်ပြည်သနာကိုဘိုးချုပ်ကထောက်ပြလိုက်တော့ကြောင့်ဘာလို့လို့ဘာကရံမှန်းမသိအောင်ဖြစ်နေစဉ်အင်ဂျင်နီယာတက်တီလာစန်းတွက်ချက်စန်းစီပင်ကလာစန်းပယံနေခေါ်စန်းနဲ့နောက်ပိုင်းတွင်ပြာယာခတ်ကုန်ကြတော့သည်ចောင်းတို့အုတ်ကားတဲကားတွေရှက်ရှင်းရောက်လာသည်တွတ်တွေကြွေပြားတွေဘိုးတိုင်းရေအိမ်ကြီးတွေရောက်လာသည်မနှက်ပြမင်းသမီးအရေးပေါ်အတွက်တညလုံးအိမ်သားတော်ကိုစောက်ကြရသည်မီးလိုက်မြေတွေကမလျှောက်သေးသည်ကိုမီးအားပြင်းပြင်းတွေပေးပြီးအလျှောက်ခံကြသည်ချက်ချင်းအိမ်သာတော်ကြီးတစ်လုံးမုံမလင်းမီပြီးသွားသည်တံမိုးငွေကစာသင်ငန်းတစ်ခန်းထပ်ပင်မြင့်နေပြီးကွန်ပျူတာအလုံး30စာလောက်ကျသွားသည်အားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော်ဖတ်ပြပေးမယ့်ခေါင်းစဉ်လေးကတော့ဗိုလ်ချုပ်တို့၏အမျှော်အမြင်များဆိုတဲ့ဆရာကြီးတင်ညွန့်ရဲ့ဆောင်းပါးတစ်ပုဒ်ပဲဖြစ်ပါတယ်ဘိုးချုပ်တွေကိုကျွန်တော်ညာခဲ့သည်ဆိုတော့စောက်ထဲကမှဖြစ်ပါတယ်ကျွန်တော်ဒီမာတီမီဒီယာစာသင်ငန်းများဖွင့်ပွဲတွင်ဇာတ်လိုက်တယောက်ဖြစ်ခဲ့ရပါသည်ကွန်ပျူတာလေးကလည်းမဖြစ်စလောက်တက်တီတီထွန်းထွန်းကလည်းမဖြစ်ဖြစ်အောင်လုပ်ပြတ်တတ်သောကြောင့်ကျွန်တော်တာဝန်ကြရာအကြောင်းတွင်မာတီမီဒီယာစာသင်ငန်းဖွင့်ပြီးကတည်းကအဖြစ်ကံအသုံးတော်ခံဘဝသို့ရောက်ခဲ့ရသည်ဝန်ထမ်းဆိုတော့ထားရနေစရာသွားခိုင်းနာလုပ်ခဲ့ရပါသည်ကျွန်တော်တို့ဘကုံးမျိုးပတ်လည်ရှိကျောင်းများအပြင်ဘကိုးတိုင်းအတွင်းရှိအထက်တန်းကျောင်းများတွင်မာတီမီဒီယာစာသင်ငန်းများဖွင့်ပြီဆိုရင်ရှေ့ပြေးအဖွဲ၌ကျွန်တော်ပါရသည်ရှေ့ပြေးအဖွဲဆိုသည်မှာဘိုးချုပ်တို့အခမ်းအနားလာမဖွင့်မီဌာနဆိုင်ရာရှုပ်ကြီးရှုပ်ကလေးညွန့်ကြီးညွန့်ကလေးများနဲ့အတူလှုပ်ဆက်ကိုကြိုတင်သွားကာတိုက်ကြရသည့်ရှေ့ပြေးဇက်အဖွဲကိုဆိုလိုခြင်းဖြစ်ပါသည်မင်္ဂလာပါဘာဘဘိုးချုပ်ကြီးကိုထံကနိုင်ကြကြရွတ်တက်စေရန်တင်သူတွေတင်နေချိန်၌ကွန်ပျူတာလည်းအခုမှမြင်ဘူးမောက်စ်ကိုပင်ကောင်းစွာမကင်တတ်သေးသောចောင်းသားចောင်းသူများကိုစတိုင်ကြကြကင်ပြတတ်စီရန်ရဲတို့တင်နှံပေးနေရသောကျွန်တော်ဘဝမှာအတော်လေးရွှေ့ပြန်စရာကောင်းလာသည်တနေ့တွင်အထက်ကညွန်ကြားလွာရောက်လာသည်ထိုင်းနိုင်ငံဘရင်သမီးတော်သီရိတုံဘကိုးတို့ဖျားဖူးကြွလာမည်ဘကိုးတို့ရောက်စဉ်ရှေးအောင်ဖျားများအနည်းရှိအလဲတန်းចောင်းတစ်ចောင်းတွင်ခင်ပီစာသင်ငန်းများမာတီမီဒီယာပုံစံဖြင့်ပြင်ဆင်ပေးထားရမည်မင်းသမီးနှင့်အဖွဲ့ကထိုចောင်းကိုဝင်စစ်လင်အာတင်သွားစေရန်ပြင်ဆင်ပေးထားရမည်ဆိုသည့်အမိန့်ဖြစ်သည်ထို့စဉ်2000ပြည့်နှစ်ဝန်းကျင်ကမာတီမီဒီယာစာသင်ငန်းများဖွင့်လှစ်ရ၌အထက်တန်းကျောင်းများတွင်သာဖွင့်လှစ်ကြရသည်အလယ်တန်းကျောင်းအဆင့်သို့မရောက်သေးပေသို့သောဘကိုးမြို့ခြေအောင်ဖျားများနှင့်အနည်းဆုံးကျောင်းကလည်းအလယ်တန်းကျောင်းတစ်ကျောင်းတည်းဖြစ်နေသဖြင့်ထိုကျောင်းကိုသာထိုင်းဘရင်သမီးတော်လာလင်တရုတ်ပြရန်အကောင်းဆုံးကျောင်းအဖြစ်လူကြီးများကရွေးချယ်လိုက်ကြသည်စတင်အမိန့်ရချိန်နှင့်မင်းသမီးရောက်လာမည့်အချိန်သည်တပတ်ပင်အချိန်မရထိုးကြောက်လှုပ်ဆက်နေရတွင်ထိုးဆက်ဖြစ်အစာသွင်းပြီးကပြနိုင်ရန်တိုးစားကြရသည်ထိုးဆက်ဆိုသည်မှာမတက်သေးသောចောင်းသားများနေရတွင်တက်ထားပြီးသားចောင်းများမှចောင်းသားများကိုအစာထိုးသွင်းပြီးဇက်တိုက်ထားခြင်းဖြစ်သည်ကွန်ပျူတာကန်းတွင်လည်းအရှာမာတီမီဒီယာဖွင့်ပြီးသားចောင်းမှចောင်းသားများအရှာသက်ဆိုင်ရာအခန်းများတွင်လည်းတက်ပြီးသားတွေကိုခေါ်ထားရသည်ဖျားဆောင်နှမ်းမှဗဘူးထုတက်သောသူကိုပင်နေတွက်ပေးပြီးဗဘူးထုပြရန်ခေါ်ထားရသည်ကြောင်းဝင်တဝင်းလုံးပန်းတွေစိုက်ကြရသည်စိုက်ပျိုးရေးလှုပ်ဆောင်နေသည့်ကြောင်းဟုအထင်ကြီးခံလို့သောကြောင့်စိုက်ခင်းတွေမြောင်းပေါင်တွေကိုနေချင်းညချင်းပေါက်ပြီးအကောင်အထည်ဖော်လိုက်သည်အပင်တွေကနေချင်းညချင်းမပေါက်နိုင်သောကြောင့်ညီတို့ညံထုတ်ပြီးဟန်လုပ်ပြမိကိုစိတ်ဝင်စားမိသည်မကြမီဈေးမှမုံလာမုံညင်းပန်းကော်ပြီးဘူဒီရှင်တော်ကြီးတွေရောက်လာသည်စိုက်ခင်းများချက်ရှင်းဝေဝေးဆဆဖြစ်သွားသည်ဘူဒီစင်တွေကိုချက်ရှင်းဆောက်ခဝဲဒီစင်တွေကိုချက်ရှင်းဆောက်ပြီးဘုံနွယ်ခဝဲနယ်တွေကိုစင်ပေါ်ပြစ်တင်လိုက်ကြသည်ထို့နောက်ဘူသီများကိုစင်ပေါ်တွင်ရုတ်တရှိရှိဖြစ်စေရန်သွန်းနှန်းကြိုးများကိုဖွက်ပြီးတွေ့ကြရသည်စောင်းတွင်ဆိုတော့လဲမြမစောင်းကမအေးသည့်အပြင်နေကပူသောကြောင့်စိုက်ခင်းရှိအကြံအဖန်အပင်တွေကမျိုးရော်ရော်ဖြစ်လာသည်မိသက်ဌာနကိုအကူအညီတောင်းပြီးစိုက်ခင်းပေါ်သို့မိုးရွာကြသလိုရေတွေလာဖြန့်စေသည်မိသက်ကလည်းနှစ်ရက်လောက်မိုးအထုကိုလာရွာပေးနေချိန်၌မင်္ဂလာပါဘာဘဘိုးချုပ်ကလည်းမညီမညာဖြစ်နေသည်စိုက်ပျိုးရေးတာဝန်ယူထားရသည့်ဆရာကလည်းအပင်နေမညို့အောင်တာဝန်ပေးခြင်းခံထားရသည့်အပြင်ဦးစီးမှုတစ်ယောက်ကခုတစ်မျိုးတော်ကြတစ်မျိုးထပ်ခါတလဲလဲပြင်ခိုင်း
sai khai ni do jao sai bi shi nai di a song ni ji jan da bu ni lai ya yan lou ni de phi ma ne swe tha ya di ma nai phian so lin ti ri dong yau la do mi taung chi ta win yu ni ya do tu a paung le sai thong lo ku ji pin ban nwan nei ni ja di jin do di bi mae ya di ma tong ya khan shi twa bi kle ri go computer tin ya da ga de myu ti ri dong yau la lin ចောင်း សៀមម៉ាជីកា power point ភិចောင်းយីដូតតែយ៉ាដូតតែចောင်းសောင်ရွက်နေបုံမျိုးကိုပြသရမည်ဆိုတော့យក power point ဆိုဒီကိုဘာမှမသိတော့សៀមម៉ាជីအားဘယ်နေရာရောက်ရင်ဘယ်လိုပြောလက်ပြလင်နောက်တစ်ခုအကူကအစဇက်တိုက်ပြီးအပြောကျင်းရသည်ចောင်းអូឌីကအပြောဆိုចាណအောင်လေ့ကျင့်ထားရသည်အပြောမတက်လင်မှားသွားလင်ညွန်ကျုပ်တို့စိတ်ဆိုးပါက promotion နဲ့လွဲနိုင်တော့ကြောင့်တတိထားနေကြရသည်ထို့ချိန်နေကျွန်တော်တို့မျော်လင့်နေတော့မင်းသားလေးကြွာလာသည် Madi media bojo hu name jodi bojo phit ba di. Tu ga jano lo a long ko kha ma de kho bi season tha mu mya ko pyan le me myan ga. A si yin khan mu mya a na thong di. Ta u chin ga mi mi lo kan na a lai season saung ye tha mu mya ko chin pya ja ya di. Bojo ga ja phet bi. Sia ma ji ko khan mya lo chaung ma ain da kaung kaung chi da la hu phet me lai di. Sia ma ji ga le sia mya ain da ti tan chi chaung pyo la ya bojo sait khu twa di. Di ma sia ma ji a khu la me tu ga ta ma maim ma mo ho bu. ဘယင်း သမီးတော် ဆိုတာ နား လေ ရဲ့ လား သူက မင်္ဂလာတုံး လေစိတ် ကို လေရင် နဲ့ လာမယ် ပြီးရင် ဘကိုး ကို တိုက်ရိုက် ကား နဲ့ လာမှာ ရန်ကုန်ကို တော့ ဝင်မှာ မဟုတ် ဘူး မင်္ဂလာတုံး ကနေ ဘကိုး တောက်လျှောက် လာမှာ ကဲ ဒီ ရောက်တော့ မင်း သမီးက အပေါ့ ပါ သွားကြင် ပြီ ဆို ပါ တော့ ခမ्या တို့ က ဖြစ် တယ် လို့ အိမ် သား ကို ခေါ် သွား ကြမလို့ လား အားလုံး ငိုင် ကုန် ကြသည် သူတို့ မတွက် ထား သည့် ပြဿနာ ကို ဘိုးချုပ် က ထောက် ပြ လိုက်တော့ ကြောင့် ဘာ လုပ်လို့ ဘာ ခံရ မှန်း မသိ အောင် ဖြစ် နေ စဉ် အင်ဂျင်နီယာ တက် တယ် လာ စမ်း တွက် ရှက် စမ်း စီပင် က လာ စမ်း ပယံ နေ ခေါ် စမ်း နေ နောက် ပိုင်း တွင် ပြာခက်ကုံကြတော့သည်ចောင်းသူအုတ်ကားသဲကားတွေဆက်ရှင်ရောက်လာသည်တွတ်တွေကြွေပြားတွေဘိုးတိုင်းရေအိမ်ကြီးတွေရောက်လာသည်မနှက်ပြမင်းသမီးအရေးပေါ်အတွက်တညလုံးအိမ်သားတော်ကိုစောက်ကြရသည်ဘီလက်မြေတွေကမလျှောက်သေးသည်ကိုမီးအားပြင်းပြင်းတွေပေးပြီးအလျှောက်ခံကြသည်ချက်ချင်းအိမ်သားတော်ကြီးတလုံးမုံမလင်းမီပြီးသွားသည်တံမိုးငွေကစာသင်ငန်းတစ်ခန်းထပ်ပင်မြင့်နေပြီးကွန်ပျူတာအလုံး 30 ဆလောက်ကျသွားသည် Now the name Moling Rega, Minami Lalin. Tito, John Lamborin, Minami Shoyan, Kozoro, Ajo Rogasavi, Alo, Hibamawin, Piensin Tajayadi. Nanessin, I loud him, Minamini Apwedi, Manon Gajimiani Yaladi. Enemy the Gaboga Sensin, Zagabian, Mudaminado Kaka, Pioladigo, Mienjayadi. Zagabian Alessia Magigo Gabi Miladi. Bojo Dressaja die, what deep pinedi. Minamiga inago Majin Pidi. Siamagiga Usambi. မင်းသမီး 3 တုံးကိုအိမ်သာအသည့်ဆက်ဆက်စီခေါ်သွားသည်ကျွန်တော်တို့ကတော့ရွှေ့ပြန်နေသည်မင်းသမီး 3 တုံးကိုမြင်ဘူးကြမြည်ထင်ပါသည်ခတ်ဝါဝါထောင်ထောင်မောင်းမောင်းနဲ့ဝိတ်ကလည်းအတော်တောင့်သည်ထိုဝိတ်ကြီးနဲ့ညာကမှမီးပြင်းတိုက်ကအလျှောက်ခံထားရသောဘိုးတိုင်းအိမ်သာနှင့်ကြံငင်းကြီးကျွံကြသွားလျင်တော့ဆိုကကျွန်တော်တို့မလားမကန်းကနားဆွေနေကြသည်ဘုံကနေအတန်ကြားလိုက်ရရင်တော့စီစဉ်ထားတာတွေအားလုံးသွားပြီတန်ကောင်းပါသည် မင်းသမီးဖုံးတော်ကန်တော်ကြောင့်ဘိုးချုပ်၏ညံအညောမြင့်ကြီးမှုကြောင့်အားလုံးအစဉ်ပြေချုံးဝေပြီးကိစ္စအားလုံးပြီးဆုံးခဲ့ရသည်မင်းသမီးသည်ခမအတွင်ခိတထိုင်ကဆရာမကြီးရှင်းပြသည်ကိုပြုံးပြီးနားထောင်နေသည်ဇကပြံကလည်းရှုံရှုံဝေအောင်ဘာသာပြန်ပြနေရှာသည်မင်းသမီးနှင့်အတူစိုက်ပျိုးရေးညွန့်ကြားရေးမှုအဆင့်ရှိမိသူတအူးပါလာသည်သူကစိုက်ခင်းတဲ့သူတိုက်ရိုက်ဆင်းသွားပြီးအခြားသုံးဦးနှင့်အတူဘူး
ကျွန်တော်ကတော့ဒီနေ့ကျွန်တော်ဖျက်ပြပေးမယ့်ကောင်းစဉ်လေးကတော့အမြင့်မရှိပဲထူးဆန်းစွာပေါက်နေသည့်အပင်များကိုမြန်မာလူမျိုးတွေစိုက်နိုင်အောင်ထူးဆန်းစွာတွေ့မြင်သွားရမည်ဖြစ်သည်။ မင်းသမီးနဲ့အဖွဲ့သည်ကျောင်းတစ်ဖက်လိုက်ကြည့်သည်စိတ်သိပ်ပါပုံနဲ့မရအားလုံးညာထားသည်ကိုသိနေတယ်လို့ရှိသည်ထိုင်းနိုင်ငံတွင်ခြေလက်အထိစင်ပြီးတနိုင်ငံလုံးကသုံးမရသည့်ကွန်ပျူတာများကိုအလူခံကကျောင်းနေကိုနီးပညာဖြန့်ဝေနေသောမင်းသမီးဖြစ်သောကြောင့်ခေတူတယောက်တော့မဟုတ်နီးပညာနှင့်ပတ်သက်လေမင်းသမီးသည်ကျွန်တော်တို့စီကညွှန်ကြားကြည့်တဲ့ပိုနားလေသူတယောက်ဖြစ်သည်မြန်မာကရုပ်ပြဇာတ်
နေနေအောင်ခံလိုက်ကြရသည်ထိုအင်သာကိုပညာရေးဌာနကကြားခံမည်လောစီပင်ကကြားခံမည်လောဟုနောက်ပိုင်းတွင်ပြဿနာတွေကြံခဲ့သေးသည်တိတိတုံဖျားရေလျှောက်ဖူးနေချိန်တွင်
ซาพ่อจีก็ป่วยน่าไล่ดีพี่ดีจีจีเรื่องนี้ก็ได้การเรียนเปลี่ยนโบดูเรื่องเปลี่ยนโบซาก้องก็ไม่ใช่ที่เรื่องเอ็งน่าจะเชื่อพี่น่าจะยังเปลี่ยนโบวินลาบาจีเนี่ยหูสุดท้ายมีดีฉันรู้เอาเชื่อเรื่องแต่คู่หลับดอมีอาการเธอพอไปยาดอมีส่วนเลยจังจีจังจีเรื่องอู้จ้าเอาหน้าเช้าจ้าอย่างดีฐานะก็มีเมียเปลี่ยนเบี้ยมียี่ดีเช่นเนี่ยเปลี่ยนเบี้ยมีก็ไม่ดีตัวเลยแล้วเดี๋ยวเรื่องคงจะใจอารมณ์ดี เสียจีเสียมาจีเรไอ้สัยตาพี่ดีมาชิลเลนเชียงอาบีต้องท้าใจยาดีพอเดี๋ยวเราเรียนมาบ้ามาบีซีโรจีเนี่ยเมียนตาอากาศด้วยสัยจีสบวยเนี่ยทายงงยังอากาศสัยจีเตยูโบสังกาสัยจีโจโบสัยจีจังดูลาบีจะได้เบ็ดอีกหัวมียาโก้ช่วยมือสัยจีเพียงเส้นสัยจีมองมันสัยจีอัลลาเส้นสัยจีโฮสัยจีดีสัยจีเต็มบ้องมียาจ้าดีมีดูกาเบมีมียาไม่ดีตัวเลย นั่งมาเสียงเดียร์ยังยากเลยยามีมายากเลยเลยจู่เสียงเนี่ยเจ้าจีมีอาเชียงยันตาพี่ดีอีจะแล้วเนี่ยอารมณ์จะโมจีตัวทั้งไปยังตมีรอตีจีจงจะตัวดีสุดตัวเอ็งน่ารู้จีก็รู้บีเจ้าเนี่ยป้ามีมาจังเหอเอ็งน่ารู้กันเลยเอ็งน่าหูตั้งมาเช่นเช่นลุงเนี่ยดีอ่ะข้างพี่ตั้งมาไล่จากกามานี่จะยามาชีดีเจ้ามีอาด้วยติดต่อไปเลยเอามีอยากคุยรอกูรายเลยมาตัวเย่มาลายเอ็งน่ารู้จีก็ตัวไปดีตัวจังลูกอ่ะ今年你们交几米一撇股，过年啥米着的？下集电影，那张别的没说的，阿龙结束就完了。